ဖန်နန်းဇာလန်တွေက Omnitrix နိုင်ကတကယ်တော့ဖန်နန်းကိုကဲနေတာမဟုတ်ပဲဖြည်းဖြည်းချင်းတက်နေတာပါဖန်နန်းက Omnitrix တစ်ခါတုန်းကတိုင်းသူ့ကိုယ်သူတေးရင်းတူးနေတာနဲ့တူပါတယ်ဒီနေ့မှာဖန်နန်းလက်ပေါ်က Omnitrix နိုင်ရဲ့ထူးခြားတဲ့အချက်တွေကိုပြောပြပါမယ်ဖန်နန်းဇာလန်တွေက10နှစ်ရွယ်ဖန်ဒန်နစင်ရဲ့အကြောင်းပါသူကတောအုပ်ထဲမှာလမ်းလျှောက်နေနေတဲ့ Omnitrix လို့ခေါ်တဲ့ချိုသားလုံးတဲ့တစ်ခုကိုတွေ့ရှိခဲ့ပြီးသူ့ရဲ့ဘဝကလည်းထာဝရပြောင်းလဲသွားခဲ့ပါတယ်ဒီ Omnitrix ကအစမှာနိုင်တစ်ခုလုံးမျိုးအလုပ်လုပ်ပြီးတော့ဝဲတဲ့သူရွေးလိုက်တဲ့ဖေးချိုသားကိုမစိုးမျိုးရိုးဗီဇာအဆင့်ထိအသွင်ပြောင်းနိုင်ပါတယ်မျိုးရိုးဗီဇာအဆင့်ထိအသွင်ပြောင်းနေတာဖြစ်တဲ့အတွက်ချိုသားတယောက်စီမှာရှိတဲ့အမြန်နှုန်းပြန်တန်းနိုင်တဲ့အစွမ်းခေါ်အားနဲ့ညံရည်အကုန်လုံးကလည်း user တယောက်စီမှာရလာပါတယ်နောက်ပိုင်း alien တွေက universe တစ်ခုလုံးကိုပြန်ပြီးဖန်တီးနိုင်တဲ့အထိစွမ်းကြည့်လာပါတယ်Omnitrix ကဖန်ရဲ့ human DNA နဲ့သူရွေးချယ်လိုက်တဲ့ alien DNA ကိုပေါင်းမိလိုက်တာပါဒီလိုနဲ့ဖန်က Omnitrix ထဲမှာရှိနေတဲ့ alien တွေကိုအသုံးပြုပြီးတော့ရာဇဝတ်မှုတွေကိုတိုက်ဖျက်ပါတယ်အထူးသဖြင့်ကမ္ဘာမြေကိုဂျိုသားတွေရဲ့ရန်ကလည်းကာကွယ်ပေးပါတယ်ဖန်ကအစပိုင်းမှာ alien 10မျိုးပဲအသွင်ပြောင်းလို့ရပေမဲ့လက်ပတ်ထဲမှာ alien 10မျိုးထက်ပိုတဲ့ DNA တွေရှိပါတယ်နောက်ပြီးတော့ Omnitrix ကိုယ်တိုင်ကလည်းသူ့ရဲ့ကိုယ်ပိုင်စိတ်ဆန္ဒရှိတာဖြစ်တဲ့အတွက်ဘန်တစ်ခုခုဖြစ်ပြီဆိုတာနဲ့သူကိုယ်တိုင်ကလည်းကိုယ်တိုင်လှုပ်ရှားပါတယ်ဥပမာ single handed လို့ခေါ်တဲ့ဘန်နဲ့ alien force အပိုင်းမှာ villain တစ်ကောင်ကဘန်ရဲ့လက်ကိုခုတ်ဖြတ်လိုက်ပါတယ်တကယ်တော့ပြတ်သွားတဲ့ဘန်ရဲ့လက်ကသူ့ကိုယ်ပိုင်အသိစိတ်ရှိနေပြီးတော့သူ့ဟာသူပုံးတာမျိုးအပိန်တက်တာမျိုးကိုလုပ်ပါတယ်ဒီပြတ်သွားတဲ့လက်ကဘန်ရဲ့ထိန်းချုပ်မှုမရှိဘဲသူ့ဟာသူလှုပ်ရှားနေခဲ့ပါတယ်ပြောချင်တာက Omnitrix ကသူ့ကိုယ်ပိုင်အသိစိတ်ရှိနေပြီးတော့ဘန်ကိုထိန်းချုပ်နိုင်တယ်လို့ပြောချင်တာပါအဲ့ဒါကြောင့်ပဲဖန်ကသူ့ရဲ့ရန်သူ Vegas နဲ့တွေ့တဲ့အခါဒီလိုမျိုးပြောခဲ့ပါတယ်။ Omnitrix ကမင်းရဲ့ DNA နဲ့ပေါင်းစပ်သွားပြီဆိုပြီးတော့ပြောခဲ့တာပါ။နောက်ပိုင်းဘန်ကို DNA scan ဖတ်ကြည့်တဲ့အခါမှာလည်း Omnitrix ကဘန်ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုအကျိုးသက်ရောက်မှုရှိနေတာကိုတွေ့ခဲ့ရပါတယ်။ခန္ဓာကိုယ်တစ်ခုလုံးဆိုတာကဘန်ရဲ့ DNA Double Helix ကနေပြီးတော့တစ်ခုလုံးကိုပြောတာဖြစ်ပါတယ်။ပြောချင်တာကဘန်တန်နစင်က Omnitrix ရဲ့တားကောင်ဖြစ်သွားတာပါ။ဒါဆိုရင်ဘန်တန်တရား hero type လုပ်လိုက်မယ်ဆိုရင်သူ့ကိုယ်မှာဘာတွေဖြစ်ပျက်နေလဲ။ Ultimate Alien ရဲ့အပိုင်းတစ်ပိုင်းအတွက်ရေးထားတဲ့ဇာတ်ညွှန်းမှာ Omnitrix ကဘန်ရဲ့သွေးကြောတွေကို Omnitrix ဆေးတောင်တွေကိုထုတ်လုပ်ပေးတယ်ဆိုပြီးတော့ပြောထားပါတယ်။ဒီဆေးတောင်တွေကဘန်ရဲ့လူသား DNA နဲ့သူရွေးချယ်လိုက်တဲ့ဂျိုသား DNA ကိုပေါင်းစပ်ပေးတဲ့မျိုးရိုးဗီဇလုပ်ငန်းစဉ်ကိုစတင်ပါတယ်။ပြောချင်တာကဘန်ရွေးချယ်လိုက်တဲ့ Alien DNA က Omnitrix ဆေးတောင်အနေနဲ့ထွက်လာပြီးတော့ဘန်ရဲ့ရှိနေပြီးသား Human DNA နဲ့ပေါင်းစပ်လိုက်တာဖြစ်ပါတယ်။အဲဒါကြောင့်ဇာတ်လမ်းထဲမှာဖန်တန်းက Alien ကောင်ပြောင်းလိုက်တိုင်းသူ့ရဲ့ DNA ထိပြောင်းလဲသွားတယ်ဆိုပြီးတော့အမြင်နဲ့ပြခဲ့ပါတယ်။အဲ့ဒါကြောင့်ပဲဖန်တန်းက alien အသွင်ပြောင်းတဲ့အခါ Omnitrix မှာအချိန်ကန့်သက်ရှိရဆိုတာကပိုပြီးအသေးပဲရှိတာပါတယ်။တကယ်တော့ဖန်ကဂျိုသားတစ်ကောင်အနေနဲ့7မိနစ်ပဲနေနိုင်တယ်ဆိုတာက Omnitrix ကဖန်ကိုကာကွယ်ပေးတာဖြစ်ပါတယ်။တကယ်လို့ alien DNA ကဖန်ရဲ့ human DNA ထဲမှာနေတာကြမယ်ဆိုရင်ဖန်ရဲ့ human DNA ကို alien DNA က rewrite လုပ်သွားမှာဖြစ်ပါတယ်။ဒီလိုဖြစ်သွားမယ်ဆိုရင်ဖန်ကလည်းသူ့ရဲ့ကိုယ်မှာအသေးစိတ်ပြောင်းသွားပြီးတော့အမြင်နဲ့ alien တစ်ကောင်အနေနဲ့နေရတော့မှာဖြစ်ပါတယ်။ဒီအချက်ကိုဥပမာတစ်ခုပေးရရင် Go Free ဆိုတဲ့အပိုင်းရှိပါတယ်သူက Omnitrix ထဲမှာနေရာချပြီးတော့ပို့ပြီးအစွမ်းထက်လာပါတယ်။နောက်ဆုံးဘန်ကအသွင်ပြောင်းနေတဲ့အခါမှာဘန်ကိုပါထိန်းချုပ်နိုင်တဲ့အစွမ်းရှိလာပါတယ်။အဲဒါကြောင့်ဒီ Omnitrix ဆေးတောင်တွေကဘန်ရဲ့ DNA နဲ့ Alien DNA ပေါင်းပြီးတဲ့အခါမှာအချိန်တစ်ခုရောက်တာနဲ့ဘန်ရဲ့လူသား DNA တွေက Alien DNA အကုန်လုံးကိုဖျက်ချပစ်လိုက်တာဖြစ်ပါတယ်။အဲဒါကြောင့်ပဲဘန်ကလူသားပုံစံကိုပြန်ပြောင်းလို့ရတာပါ။ဒါပေမဲ့ Omnitrix မှာ Master Control လို့ခေါ်တဲ့လောက်ဆောင်ချက်တစ်ခုလည်းရှိပါတယ်။ Master Control ဖွင့်လိုက်မယ်ဆိုရင်ဘန်ကသူစဉ်းစားလိုက်တဲ့ပေကြိုသားကိုမဆိုစိတ်ကူးနဲ့ချက်ချင်းပြောင်းလဲနိုင်ပါတယ်။ဒီ Master Control ဖွင့်လိုက်မယ်ဆိုရင်ဘန်က alien ပုံစံအနေနဲ့စိတ်သက်ပြောင်းနေလို့ရပါတယ်။ဖြစ်နိုင်တာကဘန်က Master Control ပုံမှာသူ့ခန္ဓာကိုယ်ထဲမှာရှိနေတဲ့ Omnitrix ဆေးတောင်တွေကိုသူ့စိတ်ကြအသုံးပြုနိုင်တာလည်းဖြစ်နိုင်ပါတယ်။ဒါပေမဲ့ဘန်တန် Season 2 Episode 8မှာ Omnitrix ရဲ့အချိန်ကန့်သက်ချက်ကဂျိုသား DNA ကအသုံးပြုတဲ့သူရဲ့ DNA ထဲမှာလုံးဝတွက်ကသွားတာမျိုးမဖြစ်အောင်ကာကွယ်ဖို့အတွက်ဆိုပြီးတော့ပြောထားပါတယ်။ပြောချင်တာကဘန်က alien ပြောင်းပြီးလို့သူ့ရဲ့နာရီကအနီပြောင်းမသွားတာမျိုးအချိန်ကန့်သက်ချက်မရှိဘူးဆိုရင်သူ့ရဲ့ခန္ဓာကိုယ်ထဲမှာ alien DNA တွေကဆက်ရှိနေတော့မယ်လို့ပြောချင်တာပါအဲဒါကြောင့်ဒီမှာနောက်ထပ် theory တစ်ခုရှိပါတယ် Omnitrix ကဘန်ရဲ့ digital DNA copy ကိုယူထားပါတယ်အဲဒါကြောင့်ဘန်ကနာရီထဲကနေ alien တစ်ကောင်ရွေးလိုက်တိုင်း alien ရဲ့ DNA ကဘန်ရဲ့ DNA ကပေါင်းစပ်သွားပါတယ်တာမန်ပေါင်းစပ်တာမဟုတ်ပဲမျိုးရိုးဗီဇစင်ပွားပြောင်းလဲမှုဖြစ်သွားခဲ့တာပါဒီအချိန်မှာဘန်ရဲ့လက်ပတ်ကလည်းသူ့ရဲ့ digital copy human form ကိုယူထားတော့မှာပဲအဲ့ဒါကြောင့်ဘန်ကအချိန်ပြည့်ပြီးလူပြန်ပြောင်းတဲ့အခါမှာလုံးဝလူပြောင်းသွားတာမျိုးမဟုတ်ဘဲနဲ့လက်ပတ်ထဲမှာရှိနေတဲ့ digital copy human form ကိုဖြတ်ပြီးပြောင်းလဲပေးလိုက်တာပါအဲ့ဒါကြောင့်ဘန်ကလူသားအသွင်ပြန်ပြောင်းတိုင်းသူကနောက်ထပ် digital copy ဖြစ်လာပါတယ်ဒီအချက်ကဘာမှသိတာလဲဆိုရင် Epido ပါ Epido ကဘန်ရဲ့ DNA နဲ့မှားပြီးချိတ်ဆက်မိတာကြောင့်မူလဂျိုသားရုပ်ပြောင်းသွားပြီးတော့ဘန်ရဲ့ပုံစံတူလူသားခန္ဓာကိုယ်ဖြစ်သွားပါတယ်ခန္ဓာကိုယ်ပုံစံပဲဖြစ်သွားတာမဟုတ်ဘဲနဲ့ဘန်ရဲ့အကျင့်စရာရဲ့အင်ဂျင်နဲ့အစားအသောက်ကြိုက်ရာတွေအထိ DNA အသေးစိတ်ကအစားပြောင်းလဲသွားတာဖြစ်ပါတယ်
အဲ့ဒါကြောင့်ဒီချက်တွေကိုကြည့်မယ်ဆိုရင်ဘန်က alien ပြောင်းပြီးလူပြန်ပြောင်းတဲ့အခါတိုင်းသူ့ရဲ့ digital copy ကိုပဲပြန်ပြောင်းတာဖြစ်ပါတယ်ဘန်ရဲ့ original human DNA ကတော့ပထမဆုံးချိန် alien ပြောင်းခဲ့တဲ့ကပျောက်သွားခဲ့ပါတယ်